တောင်ကူတွင်ရေပေးဆောင်မိသားစုများနှင့်နေရဲဆွန်ခွာမိသားစုများအတွက်စားနပ်ရိတ်ခါများလိုအပ်နေစွာသတင်းကိုတင်ဆက်ပေးပါမယ်။ တောင်ငူမြို့မှာစစ်တောင်းကြီးစိုးရိမ်ရှဲအမတ်အထက်တက်ခဲ့ပြီးလက်တလုံးမှာရေနှဲငယ်ချသွားပေမဲ့ရေပေးဆောင်ပြည်သူတွေကိုကုညီထောက်ပံ့မှုတွေဆောင်ရွက်ပေးနေရဆဲဖြစ်တယ်လို့တောင်ငူဝချေဆိုင်ပရဟိတာအတင်းတွေထံမှသိရပါတယ်။အခုရပိုင်းမှာတောင်ငူလောကုတ္တရာဖျားမှာရေပေးဆောင်နေရတဲ့ရေပေးဆောင်ပြည်သူ300ကျော်လိုအပ်တဲ့ရှေ့တန်းငပိချက်တိုးစရာလက်ဖက်ကြောဆုံထုတ်ကိုစစ်တပ်ထရီ rescue တင်းနဲ့ခရုနာရင်ကွင်ပရဟိတာအတင်းတို့ကတွားရောက်လူရန်ခဲ့တယ်လို့ဆိုပါတယ်။တောင်ငူကံရိုးတော်ရအကြောင်းမှရေပေးဆောင်မိသားစု150ဦး၊တောင်ငူရွှေကူကြီးဖျားမှရေပေးဆောင်မိသားစု150ဦး၊တောင်ငူရွှေကူကြီးဖျားမှရေပေးဆောင်150ဦးအတွက်လဲစစ်တပ်ထရီ rescue တင်းနန်းတော်ဦးပရဟိတာအတင်းနဲ့900တာသမီရလူရှင်တွေကစုပေါင်းလူတန်းခဲ့ပါတယ်။ တောင်ကူမှာစစ်တောင်းကြီးရဲ့နဲငယ်ကြသွားပေမဲ့စိုးရိမ်ရှဲအမှတ်အထက်မှရှိနေဆဲဖြစ်လို့ရေပေးဆောင်ပြည်သူတွေအတွက်ရေတန်းနဲ့စားနပ်ရိတ်ခါတွေလိုအပ်နေဆဲဖြစ်တယ်လို့နေရဲဆွန်ခွာမိသားစုတွေအတွက်လည်းစားနပ်ရိတ်ခါတွေလိုအပ်နေတယ်လို့သိရပါတယ်ရှင်။